မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပီအန်အန်ရဲ့မတ်လ6ရက်နေ့အတန်လွင်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ရခိုင်ပြည်ပုံနှကျွန်းမြို့နယ်ကစခန်းသိန်းတိုက်ပွဲမှာစစ်ကောင်စီရဲ့ဗျူဟာမူဗိုလ်မှူးကြီးအပါဝင်ဒုတိယဗိုလ်မှူးကြီးဗိုလ်မှူးအဆင့်ရှိသူတွေရဲ့အလောင်းတွေကိုအသေးဖမ်းဆီးရမိခဲ့ပါတယ်။ပို့မြို့သားလွတ်မြောက်ရေးတပ်မတော် PNL ကသိမ်းပိုက်ထားတဲ့စီဆိုင်မြို့နယ်ထဲ PNL နဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲအပြင်းထန်ဆက်လက်ဖြစ်ပွားနေပါတယ်။သတင်းတော်တွေထဲမှာတော့စခိုင်းတိုင်းမှာလူသက်တဲ့နေရာမှာနာမည်ဆိုးနဲ့ကြော်ကြားနေတဲ့ဘလူးစစ်ကြောင်းကဒီကြိမ်မှာရောဘာတွေကျူးလွန်ခဲ့ပြန်ပါသလဲ။မြစ်ကြီးနားမှာလူငယ်တွေကိုဖမ်းဆီးသွားတာဘာအတွက်ဖြစ်နိုင်တယ်လဲ။ကရနီဖာဆောင်မှာစစ်ဘေးရှောင်တွေနေတဲ့ဘုံကြီးကျောင်းဝင်တဲ့လေရင်နဲ့ဘုံကျေချမှုကထိခိုက်မှုတွေများပြားပါသလားဆိုတာနဲ့ပြည်သူစစ်မှုထမ်းဥပဒေအသက်သွင်းလိုက်တဲ့နောက်ဆက်တွဲမွန်ပြည်နယ်ထဲကတိုင်းသားလက်နက်ကင်တပ်ဖွဲ့တွေမှလူသစ်တွေတိုးလာတဲ့အကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ရခိုင်ပြည်နယ်ပုံနှကျွန်းမြို့နယ်ကခမရ993စခန်းသိန်းတိုက်ပွဲမှာစစ်ကောင်စီရဲ့ပြူဟာမှုပုံမှုကြီးအဆင့်ရှိသူအပါဝင်ဒုတိယပုံမှုကြီးပုံမှုအဆင့်ရှိသူတွေရဲ့အသေးလောင်းကိုဖမ်းဆီးရမိခဲ့ပါတယ်။တေဆုံးတူမှာပြူဟာမှုပုံမှုကြီးမျိုးမင်းကိုကိုတုပုံမှုကြီးဖြိုးသူအောင်ပုံမှုစောထွေးတို့ရဲ့ရုပ်အလောင်းကိုအသေးဖမ်းမိခဲ့တာလို့ရခိုင်တပ်တော်ရေကဒီကနေ့မနေ့အစောပိုင်းမှာထုတ်ပြန်လိုက်ပါတယ်။အဲ့ဒီခမရ993ကိုဖေဖော်ဝါရီ22ရက်နေ့ကလေးကဒိုးစစ်စင်တိုက်ခိုက်ခဲ့တာဖြစ်ပြီးစစ်ကောင်စီရဲ့ကြီးရည်လေးခုခံစစ်ကြားကနေ73ရက်ကြာတိုက်ခိုက်မှုအပြီးမတ်လ4ရက်နေ့မှာအပြီးသက်သိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်။ပိုမျိုးသားလွတ်မြောက်ရေးတပ်မတော် PNL ကသိမ်းပိုက်ထားတဲ့စီဆိုင်မျိုးနယ်ထဲမှာတော့ PNL နဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲအပြင်းထန်ဆက်လက်ဖြစ်ပွားနေပါတယ်။စီဆိုင်မျိုးကို PNL တပ်နဲ့မဟာမိတ်ပူးပေါင်းတော်လှန်ရေးတပ်ပေါင်းစုတွေကနေထလကျော်အကြားထိန်းချုပ်လာပရနာစစ်ကောင်စီတပ်ကပြန်လည်ထိန်းချုပ်နိုင်ဖို့အင်အားဖြည့်ပြီးလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်နေတာကြောင့်တိုက်ပွဲအပြင်းထန်ပြန်လည်ဖြစ်ပွားလာတာပါ။စစ်ကောင်စီတပ်ဟာဆိုင်းခေါင်ရွာမကြီးကနေမဲနယ်တောင်ကျောဘက်မှာရှိတဲ့ရွာတွေထဲကိုလက်နက်ကြီးတွေနဲ့အကြိမ်ကြီး60ထက်မနည်းမနည်းဟတနေ့ကိုပစ်ခတ်ခဲ့ပါတယ်။ဒီလိုပစ်ခတ်ခဲ့တာကြောင့်ရွာခံတွေဟာဘေးလွတ်ရာတောတောင်တွေထဲမှာထွက်ပြေးခိုလုံနေကြရတယ်လို့စီဆိုင်ကြီးလက်ဒေသခံတွေကရှမ်းတန်တော်စင်ကိုပြောပါတယ်။ဆရာနာသိမ့်မှု3နှစ်ကျော်ကာလအတွင်းချင်းပြည်နယ်ဟာခါမြို့နယ်အတွင်းရှိစစ်ကောင်စီလျှောက်ခံစစ်သားနဲ့ရဲအယောက်40ခန့်ဟာ CDF ဟာခါထံနေနေချအညံ့ခံလာတယ်လို့ခုံနှုံးတွင်တင်းကိုပြောပါတယ်ဒီကနေ့မတ်လ3ပိုင်းအထိချင်းပြည်နယ်ဟာခါမြို့ပေါ်ရှိစစ်ကောင်စီလျှောက်ခံရဲတပ်သားတချို့က CDF ဟာခါထံနဲ့အပြည့်အစုံနဲ့အလင်းဝင်လာခဲ့တာဖြစ်ပါတယ်မတ်လ2ရက်နေ့တုန်းက CDF ဟာခါထံနဲ့ချတဲ့ရဲတပ်သားဟာတနက်တလဲကြီးစံ300ကျော်ဂျီဘောက်စ်2ခုလက်ပစ်ပုံးနှလုံးကြီးကားတစ်ထည်နဲ့အတူလည်းနဲ့ချခဲ့လို့ငွေသားကျပ်သိန်း50စုငွေချင်းမိပြီးလူမြောက်နယ်မြေပဲပို့ဆောင်ထားတယ်လို့ CDF ဟာခါကပြောပါတယ်ဂရီနီပြည်လွယ်ကော်မြို့တွင်းမှာတိုက်ပွဲဖြစ်ပွားပြီးတဲ့နောက်မြို့နေလူထုတွေစစ်ပေးရှောင်နေရတဲ့အချိန်ကြံရစ်တဲ့နေအိမ်ကပစ္စည်းတွေကိုအုပ်စုဖွဲ့ခိုးယူမှုတွေပို့ပြီးတော့များလာတယ်လို့ဒေသခံတွေကပြောကြပါတယ်လွယ်ကော်မျိုးပေါ်မှာဆင်နွှဲနေတဲ့တစ်လေးလုံးစစ်စင်ရေးဟာလက်ရှိအချိန်ထိနှစ်ဖက်ထိတွေ့မှုတွေရှိနေစေဖြစ်တာကြောင့်မျိုးနေလူထုတွေဟာနေရက်ကိုပြန်လို့မရသေးပါဘူး။ဒါကြောင့်လူမရှိတဲ့နေအိမ်ကပစ္စည်းတွေကိုတဦးချင်းခိုးယူတဲ့သူတွေရှိတယ်လို့အုပ်စုဖွဲ့ပြီးတော့လိုက်ခိုးနေတာတွေလည်းရှိနေတယ်လို့ပြောပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခု
ဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါစကိုင်းတိုင်းဒဇယ်မြို့နယ်နောက်ဘက်ချမ်းကပြည်သူ၁၁ယောက်ကိုစစ်ကောင်စီတပ်လက်အောက်ခံဘလူးစစ်ကြောင်းကအပိုင်းပိုင်းဖျက်ပြီးတော့ခုတ်ထစ်တပ်ဖြတ်သွားခဲ့တယ်လို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တာဝန်ရှိသူတွေကပြောပါတယ်ဒီကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာတင်ဆက်ပေးပါမယ်ရှင်နမဆိုးနဲ့ကြောကြားနေတဲ့စစ်ကောင်စီလက်အောက်ခံဘလူးစစ်ကြောင်းနဲ့တင်ကားအေချုံ950ဆရာတော်လို့လူသိများတဲ့ဝါတဝရဲ့ပြူစောတိစစ်ကြောင်းတို့ပူပေါင်းပြီးတစဲမြို့နယ်အနောက်ဘက်ချမ်းရှိရွာတွေကပြည်သူတွေကိုခုတ်ထစ်တပ်ဖြတ်သွားခဲ့တယ်လို့ရေဦးမြို့နယ်အခြေပြု People Defense Comrade ကပြန်ကြားရေးတာဝန်ခံကိုဒုက္ခဆောင်ကပြောပါရယ်ရေဦးနယ်တွေကနေပြီးတော့ဝင်လာတဲ့အခုခွေဘလူးစစ်ကြောင်းရဲ့နောက်ပြီးတော့ဒီကန့်ဘလူးနယ်ကနေပြီးတော့စစ်ကူပေးဖို့ဝင်လာတဲ့950ဆရာတော်ပေါ့နော်တင်ကန်းအေချုံဝါတဝရဲ့ပြူစစ်ကြောင်းရဲ့ပေါ့နော်အဲစစ်ကြောင်းနှစ်ခုပေါင်းပြီးတော့အခုလိုပဲဒီကြေးဝါတွေကိုဒီစီးနင်းဝင်ရောက်တဲ့သူတို့ဘက်ကတေဆိုးမှုများလာတော့ကြတော့အခုလိုပဲဒီပြည်သူတွေကိုအမဆိုင်ညာမဆိုင်ပေါ့နော်ဒီဖမ်းဆီးပြီးတော့အခုလိုပဲခုတ်ထစ်တပ်ဖြတ်သွားတယ်ပြုလုပ်ခဲ့တယ်ရွာသားတွေကိုခန္ဓာကိုယ်အပိုင်းပိုက်ဖြတ်ခုတ်ထစ်ကတပ်ဖြတ်သွားခဲ့တယ်လို့ရေဦးမြို့နယ်အခြေပြုPeople Defense Comrade တို့ရှိသူကပြောပါရဲစစ်ကောက်စီတပ်ကပြည်သူတွေအိမ်မောချနေချိန်ညနေပိုင်းအချိန်တွေမှာပဲတိတ်ဆိတ်ဝင်လာခဲ့တာကြောင့်တိတ်ရှောင်ချိန်မရပဲအခုလိုဖမ်းဆီးတပ်ဖြတ်ခံလိုက်ရတာလို့ကိုထူးခန့်စောကဆက်ပြောပါရဲဒီနေ့ကင်းပိုင်းနေမှာသူတို့စစ်ကြောင်းထိုးတာရှားတယ်ညနေပိုင်းနေပေါ့နော်ဒီပြည်သူတွေအိမ်မောချနေတဲ့အချိန်တွေမှာပဲဒီကြေးရွာတွေကိုအငိုက်ဝင်စီးတယ်ပေါ့နော်အခုလိုပဲပြည်သူတွေဖမ်းဆီးတယ်တပ်ဖြတ်တယ်သူတို့လှုပ်ဆောင်နေတာကြာပြီဗျဘလူးစစ်ကြောင်းနဲ့ဖြူစစ်ကြောင်းတို့ရဲ့ဖမ်းဆီးတပ်ဖြတ်ခြင်းကိုခံလိုက်ရတဲ့သူတွေကတစဲမျိုးနဲ့အနောက်ဖက်ချမ်းရှိကန်ထူးမဝရငယ်စူပါကုံရွာတစ်ကုံအပင်အိုင်ဇီပေါက်ပဒိန်ကုံနဲ့ခန္တော်ရွာတွေကရွာသားတွေဖြစ်ပြီးအသက်ခံရတဲ့သူအများစုကခန္ဓာကိုယ်အစိတ်ပိုင်းတွေဖြတ်တောက်တပ်ဖြတ်ခံထားရတာဖြစ်ပါတယ်ဒါအခုလိုပဲကျွန်တော်တို့ဒီဘာအပြစ်မှမရှိတဲ့ဒီတမန်အရသာပြည်သူတွေကိုပေါ့နော်အခုလိုပဲဖမ်းဆီးပြီးတော့ဒီခေါင်းတွေဖြတ်တယ်ခြေထောက်တွေဖြတ်တယ်လက်တွေဖြတ်တယ်ဖိုက်တွေခွဲတယ်ပေါ့နော်အူတွေနှုတ်တယ်အသေးတွေနှုတ်တယ်ဒါအခုလိုပဲရဲဆက်ဆက်လှုပ်ပြတာဖြစ်တဲ့အတွက်လှုပ်ပြနေတာကြောင့်ဒီစစ်ကြောင်းကနာမည်ဆိုးနဲ့ကြော်ကြားနေတာပေါ့နော်တကယ်တမ်းကျွန်တော်တို့ဒီမြေပြင်မှာကျွန်တော်တို့ဒီကာကွယ်ရေးရဲဘော်တွေနဲ့ PDF တွေနဲ့ဒီတိုက်ရဲခိုက်ရဲလို့မဟုတ်လို့နာမည်ကြီးတာမဟုတ်ဘူးအခုလိုပဲဒီပြည်သူတွေကိုရဲရဲဆက်ဆက်လူမဆန်စွာတပ်ဖြတ်တပ်ပြနေတာကြောင့်ကျွန်တော်ဒီစစ်ကြောင်းကနာမည်ဆိုးနဲ့ကြော်ကြားနေတာပါလက်ရှိတစဲမြို့နယ်အနောက်ဘက်ချမ်းရှိပြည်သူတွေကသူတို့ရဲ့ရွာတွေစီကုန်ပြတ်မလာရဲကြသေးပဲအနီးနားကဘေးလွတ်နိုင်မဲ့နေရာတွေမှာဆက်လက်သိမ်းရှောင်နေကြပါတယ်။ကချင်ပြည်နယ်မြစ်ချနာမြို့မှာစစ်ကောင်စီကအရသာတချို့ကိုဖမ်းဆီးသွားပါတယ်။ဘသူတွေကိုဘာလို့ဖမ်းဆီးသွားတာလဲဆိုတာကိုတော့ကချင်သတင်းဌာနကအခုမှတွဲကသတင်းပေးပို့ထားပါတယ်။ကချင်ပြည်နယ်မြစ်ချနာမြို့ ACD ရက်ကွက်မှာအရသာတချို့ဖမ်းခံရတယ်လို့အမည်မဖော်လို့တဲ့တည်င်းရင်မြစ်တူကပြောပြပါတယ်မနေ့ကညနေ6ခွဲဝန်းကျင် ACD ရက်ကွက်ဖတ်တီမာစားတော့ဆိုင်နဲ့စာတင်ကြောင်းနာကလောင်းကစားရုံတစ်ခုမှာစစ်ကောင်စီဘက်ကကာတုံးစီနဲ့ရောက်လာပြီးရှောင်းတခင်ဝင်ရောက်လာပြီးဖမ်းဆီးသွားတာဖြစ်တယ်လို့သူကအခုလိုပြောပါတယ်ချက်ချင်းရတော့ချက်ချင်းပြလိုက်ရတယ်ဒါပေမဲ့ဟိုဘလောက်ပါပါဆိုတော့ဆရာကလည်းမသိလိုက်ရဘူးသူကမသိရပါဘူးအဲအဲ့လိုမျိုးဆိုတော့အဲကာတုံးစီမလားအဲကာဒီအရက်ကားမသိနဲ့ဘာလဲအဲတင်ဖို့ကားကြီးတစ်စီးနဲ့ပေါ့အဲ့ဒီလောင်ကစားရုံကတော့အဓိကအပြစ်ဖဲဝိုင်းဂျင်ဝိုင်းထောင်ထားတဲ့လောင်ကစားရုံဖြစ်ပြီးအမြဲလူစီကားတဲ့နေရာလည်းဖြစ်ပါတယ်အခုလိုစစ်ကောင်စီဘက်ကဖန်စီရဟာလူစုဆောင်တဲ့ပုံစံမျိုးလည်းဖြစ်နိုင်တယ်လို့ MPPDF မြောက်ပိုင်းညင်တော်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တာဝန်ခံတဦးကအခုလိုသုံးသပ်ပါတယ်ဖန်စီရဟာလူစုဆောင်တဲ့ပုံစံမျိုးလည်းဖြစ်နိုင်တယ်လို့ MPPDF မြောက်ပိုင်းညင်တော်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တာဝန်ခံတဦးကအခုလိုသုံးသပ်ပါတယ်ဖန်စီရဟာလူစုဆောင်တဲ့ပုံစံမျိုးလည်းဖြစ်နိုင်တယ်လို့ MPPDF မြောက်ပိုင်းညင်တော်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တာဝန်ခံတဦးကအခုလိုသုံးသပ်ပါတယ်ဖန်စီရဟာလူစုဆောင်တဲ့ပုံစံကောင်းသောဥပဒေကြောင့်ဖမ်းတဲ့ပုံစံမျိုးဖြစ်လာတယ်ကျွန်တော်ဒါရုပ်ရှင်ပါအခုတို့ကျင်ညာတဲ့နောက်မှာဖမ်းရနေရဆိုတာအများထွက်နေတယ်ဟိုသူတို့ဖမ်းထားလာတယ်အချို့နည်းနည်းလေးတော့ရှိကောင်းသောဥပဒေဖမ်းတယ်ဆိုတာလည်းဒီကောင်းသောဥပဒေကြောင့်ဖမ်းလာတာဖြစ်နေတယ်ဒါတို့လူစုဆောင်တဲ့ပုံစံနဲ့လည်းကြောထွေးလို့ပြောလိုက်တာထင်တယ်ကျွန်တော်ပြီးခဲ့တဲ့ဖေဖော်ဝါရီလ16ရက်နေ့ကလည်းရမ်ဘူလန်တွင်24ဘက်မှာစစ်ကောင်စီဘက်ကလူငယ်တို့ကိုကျူးတုပ်ပြီးဖမ်းခေါ်သွားခဲ့တာမျိုးလည်းရှိခဲ့တာဖြစ်ပါတယ်စစ်တပ်ဘက်ကဖေဖော်ဝါရီလ10ရက်နေ့စစ်မှုထမ်းမနေရဥပဒေထုတ်ပြန်ပြီးနောက်မြစ်ချနာမြို့အတွင်းဖမ်းဆီးခံရသူစစ်တိုက်ဖြစ်လာနေတာလည်းဖြစ်ပါတယ်ပြည်ပြည်ပါးစားမျိုးနဲ့အတွင်းလေးချောင်းတိုက်ခိုက်မှုကြောင့်ဘုံကြီးချောင်းမှာခိုလုံနေတဲ့ဒေသခံစစ်ပေးရှောင်တချို့ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်အသေးစိတ်ကိုတော့ကနာရဝတီတိုင်းသတင်းဌာနကမော်လေးမြာကပြောပြထားပါတယ်ခရီးနီပြည်ပါးစားမျိုးအတွင်းတိုက်ပွဲဖြစ်ပွားနေပြီမြို့ရဲရက်ကွက်မှာရှိတဲ့ကွက်တိဘုံကြီးချောင်းကိုပြီးခဲ့တဲ့မတ်လ3ရက်နေ့နေ့လယ်ပိုင်းအချိန်မှာ
สกาวสีกาปองหายาต้องพิบีลีเจ้าใจแค่มูพิโลเกราเจ้าเดต้าแขนวิที่ใครแทนยาชิตุชิเดโลกรีนีปีจ้ากาลาอุชเวกังสีไออีสีตัวเยมุนเนอุบัญญากาเปียวบาร์เอเอรีปงจีเจ้ามาลายอคโลนีเดต้าแขนต้องเสจจอชิบีลีเจ้าใจแค่มูเจ้าตีสองตุตโชชิเดโลจ้าตียาเบเมสสัตว์ตัวเยลายแค่แค่เจ้าตีจ้ามาตียาเดบุโลสบาร์เอจำเนี่ยพี่ก็เลยตีเราตีเลยแม่ไม่ตีชาวบ้านแต่ยังว่าเราพูดจริงวิสโซนเนี่ยสุดแล้วก็ตอนนั้นจ้าเลยที่กันแต่ยังมีอารมณ์อันนี้เท่ากันเนี่ยชูโซนเราอารมณ์ตีอยู่เนาะช่วยเลี้ยงเราง่ายที่โซนเนี่ยสุดแล้วตอนนั้นจ้าเราเนาะสกังสีเลี้ยงจ้าใจแค่มุจ้าที่กันแต่ยังตุ้มยาเลยลูกพาสองเด็กตาแข็งมีตาตัวอุกาเลยเปียวไปเลยที่พงจ้ามาเราอันนี้พี่เด็กตาแข็งโตเสียโตเสียเราเราจะเอาไม่รู้เท่าเลยเนาะอันมาเลยลูกจะตุ้มยาเลยเปียวเลยโตเสียเราเราชิมดีที่ใครมือชินเนี่ยเราแดงยาเลยดีเราขันแดงยาเลยรู้ไว้เสียด้วยยาโดนเราดีมาแล้วตีเราพอเราเราที่จำมาที่อะไรอยู่ที่เปล่าเราแดงยาเรายาเลยเราตีใช่ไม่ชัวร์ตัวยันนี่ดีเดี๋ยวมาเว่พงที่เจ้าป่าวเว่เสียวเว่เว้นเนี่ยเอียอันนี้น่ารีกูเลยสกาวสิกาลีเจ้าเนี่ยใจใครเกิดรู้แล้วในจีพีเข้ามือเลยลูกสาวเขาจะเอาจะซีมุมยังเกิดรู้ดีตาแข็งกับเสียเปล่าไปแล้วในจีลงจีวปองอ่ะลงชาตัวเราเนาะซีอยู่เยวินทันเอียวินทันในนี้เนี่ยสองวันเราวินทันเอียลิทันสองเรายาเสียมชีวเดต้าแข็งที่ใครตีสองมือเนี่ยนี่เองเป็นสิ่งมุสิ่งกูที่จะตีในบทว่ากันเราดีทั้งกับสารสนเทศในเจ้าพิบาร์เลยและสิ่งที่พาสามยูในจุดมาใจไปพิบาร์ในเจ้าพิบีเดต้าแข็งเลยฮาเลยพิลูยากูทวีเต็งชาวในใจยาตัวเอเยปอซานาเยคาเนะอตองซองเปซิริเลลูอันนี่เลลูตียาวาเรชิมูดาอุบเรจามอนละนะไกตัพพเวริซีโกซัตตวยลาเรตูทองฉีชิเนบีโลมอนตอลันเยตัพพเวริกะเปียวบาเรอะฉีเนอะเตไซโกตันลวนไทม์ตะเดนฐานะกะฉีลียะตินเซตทาบาเรซิกกองซีกะนียกชีอะตัตตวนไลเดซิมูดาอุบเรจาမော်လနက်ကိုင်းတော်လည်ရေးတပ်ဖွဲ့တွေထံဆက်သွယ်လာသူထောင်ထဲချီရှိနေတယ်လို့သက်ဆိုင်ရာအဖွဲ့တွေရဲ့တာဝန်ရှိသူတွေကတံလွင်တိုင်းကိုပြောပါရီမွန်ပြည်အခြေပြုမွန်ပြည်တော်လည်ရေးတပ် MSRF ပြောခွင့်ရနိုင်တကားကသူတို့စီကိုလူ900လောက်ဆက်သွယ်လာတာရှိပြီးအခြေအနေအမျိုးမျိုးကြောင့်ရခိုင်နှုံးအနေငယ်ကိုသာလက်ခံထားနိုင်ခဲ့တယ်လို့တံလွင်တိုင်းကိုပြောပါရီကျွန်တော်တို့ MSRF တဲ့ကိုဝင်ဖို့ဒီကမ်းလှမ်းတာတွေဆက်သွယ်တာတွေအများကြီးရှိပါတယ်ခင်ဗျဆက်စားခြင်းဒီပထမအပတ်မှာပဲလူကျွန်တော်ပြောလို့ရလို့တော့ဆိုရှင်900လောက်တော့ရှိမယ်လို့တော့ကျွန်တော်ထင်တယ်ကျွန်တော်တို့မနေ့အလှမ်းမိအောင်ကျွန်တော်တို့ပြန်လဲအဲဒီဖြေကြတာတွေလည်းရှိတယ်မွန်ပြည်တော်လည်းရေးတက်ထန်လာရောက်ဆက်သွယ်ကြတယ်လူငယ်လူရွယ်တွေထဲမှာမွန်နဲ့ရန်ကုန်ကအများဆုံးဖြစ်ပြီးအေယာဝတီနဲ့ပဲခူးဒေသတို့လည်းပါဝင်တယ်လို့ထိုင်းမှာအလုံးလုံးနေကြတဲ့မွန်လူငယ်တွေလည်းဆက်သွယ်တာရှိတယ်လို့နိုင်ငံကပြောပါတယ်မွန်ပြည်ကာကွယ်ရေးတပ် MSDF ကလည်းစစ်မှုထမ်းဥပဒေကြောင့်ဆရာနာရှင်စနစ်အမြင့်ပြတ်ချိန်မုံနိုင်ရေးသူတို့နဲ့အတူတိုက်ပွဲဝင်ဖို့တင်းနန်းသားရဲဘော်တွေကိုလက်ခံနေတယ်လို့ကြေညာခဲ့ပါတယ်။မွန်ပြည်ကာကွယ်ရေးတပ် MSDF နိုင်ငံရေးစစ်ရေးဦးဆောင်ကော်မတီအထွေထွေအတွင်းရေးမှူးနိုင်ကိုသူကသူတို့စီဆက်သွယ်လာတဲ့လူငယ်တွေကိုစစ်စစ်လက်ခံနေပြီးအခြေခံစစ်တင်တန်းတက်နိုင်အောင်စီစဉ်ပေးနေတယ်လို့သတင်းတိုင်းကိုပြောပါတယ်။ကျွန်တော်စစ်ကောင်စီရည်ပြီးတော့စစ်မှုထမ်းဥပဒေပြဋ္ဌာန်းပြီးပြီးတဲ့နောက်ပိုင်းမှာဟိုကျွန်တော်တို့ရှိဟိုဒီကဆက်သွယ်လာတော့မွန်ပြည်နယ်ကလူငယ်တွေဆက်သွယ်လာတာရှိတယ်ပြီးတော့ရန်ကုန်ပိုင်းကပေါ့နော်လူငယ်တွေဆက်သွယ်လာတာရှိပါတယ်အဲအဲ့လိုဆက်သွယ်လာတဲ့ဟိုလူငယ်တွေကိုကျွန်တော်တို့တရားစီစစ်ပြီးတော့ဟိုလက်ခံပေးနေတယ်ပြီးတော့အခြေခံစစ်တင်နဲ့ဟိုတက်နိုင်အောင်လေကျွန်တော်တို့ဟိုစီစဉ်ပေးနေတယ်ပေါ့နော်ဒီကမွန်ပြည်ကဝေးရတဲ့မှာလေဟိုစစ်မှုထမ်းနိုင်အောင်တော့လေကျွန်တော်တို့ကြိုးစားပြီးတော့ဆောင်ရွက်နေတယ်အနာသိမ့်မှုအတွင်မော်လနက်ကိုင်းတော်လန်ရေးအဖွဲ့တွေထဲမှာမွန်ပြည်အခြေပြုတော်လန်ရေးအဖွဲ့အစည်း MRSO မွန်ပြည်ကာကွယ်ရေးတပ် MSDF မွန်ပြည်တော်လန်ရေးတပ် MSRF နဲ့မွန်ပြည်လွတ်မြောက်ရေးတပ်မတော် MLA တို့ပေါ်ပေါက်လာခဲ့ကြတာပါအဲ့ဒီအထဲမှာမွန်ပြည်လွတ်မြောက်ရေးတပ်တော် MLA ဟာမြောက်ပိုင်းမဟာမိတ်အဖွဲ့ဝင်တောင်းတက်မတော် TNL မှာစစ်တင်တန်းတင်ယူခဲ့ကြပြီးတဲ့နောက်အမိမွန်ပြည်မှာအမှန်တကယ်လွတ်မြောက်ဖို့တိုက်ပွဲဝင်လို့သူတင်တန်းသားတစ်တွေကိုခေါ်ယူနေတယ်လို့အသိပေးခဲ့ပါတယ်။အနာသိန်းစစ်တပ်ကိုတော်လန်ရေးအင်အားစုတွေနဲ့အတူတိုက်ခိုက်သွားမယ်လို့ကြေညာခဲ့တဲ့မွန်ပြည်သက်ပါတီဆရာနာရှင်တိုက်ဖြတ်ရေး NMSBAD ကလည်းလူမျိုးဘာသာမရွေးလူငယ်တွေကိုသူတို့စီစစ်မှုထမ်းဖို့ဖိတ်ခေါ်ထားပါတယ်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။